Hello, my name is Lava. And this is the channel I'm going to use. Today, I'm going to use the Hi-Fi Plus to use the family Bible. I'm going to use the Urban VPN, the Google browser, the Tembi app, the Tembi app, the Tembi app. I'm going to use the description of the description. I'm going to use the channel to subscribe to the channel. I'm going to use the channel. ဒီဆုံးကျွန်တော်တို့ကဒီအာဗန်ဗီပီအန်နဲ့ဝင်မယ်အာဗန်ဗီပီအန်နဲ့ဝင်ပြီးွားရင်ကျွန်တော်တို့ကဒီမှာဗီပီအန်ချိန်မယ်ပေါ့ဗျာယူအက်ဆာဗာဗီပီအန်ချိန်မယ်အဲဒီကြတော့ကျွန်တော်ဒီဟာလေးကိုနှိပ်လိုက်မယ်အာပြီးွားရင်ကျွန်တော်ပြန်ထွက်မယ်ပြီးရင်ကျွန်တော်ဒီဒဂိုးဘရောက်ဇာလေးကိုသွားမယ် ကျော်တက်တီအကုန်လုံးရှင်းလိုက်မယ်ကျော်ဒီမှာ tender.com လို့ရိုက်လိုက်မယ်ဒီကုန်းရိုက်မယ်အဲ့ဒါပြင်ကျော်ဒီမှာ SO cookie ကိုနှိပ်မယ် ပြီးရင်ကျွန်တော်ဒီမှာ guest star tag ကိုနှိပ်မယ်ပြီးရင်ကျွန်တော်ဒီမှာကျွန်တော်တို့ရဲ့ဒီတန်းတဲ့အကောင့်ရဲ့မေးလေးကိုထည့်လိုက်မယ် ပြီးရင်ကျွန်တော်ဒီမှာ password ရိုက်မယ် login နှိပ်မယ်အဲ့ဒါဆိုကျွန်တော်တို့တန်တဲ့အကောင့်ကို login ဝင်ပြီးပါပြီအပြီးဝင်ကျော်ဒီအချောင်းလေးသုံးချောင်းအဲ့လေးကိုနှိပ်လိုက်မယ်အပြီးရင်ကျော်ဒီမှာ manage account ဆိုတာ ရှိတယ်ဒီအောက်ဆုံးမှာ ဒါလေးအဲ့လေးကိုနှိပ်လိုက်မယ် ကျော်တို့ကဒါက family account ဖြစ်တယ်ဗျ family account ဖြစ်တဲ့အတွက်ကျော်တို့ကဒီ family ဘိုက်လို့ရရောဗျကိုက family account မလုပ်ချင်ဘူးကိုတီးတန့်သုံးချင်တယ်ဆိုရင်ကျော်တို့ဒီအောက်မှာဒီ subscription ဆိုတာရှိတယ်အဲ့ဒါဝင်လိုက်မယ်ပြီးွားရင်ဒီမှာကျော်တို့ဒါဆို family account ရှိမှာကျော်ဒီ chain plan ဆိုတာရှိတယ်အဲ့ဒါဝင်လိုက်မယ်အဲ့ကြရင်ကျွန်တော်တို့မှာ family ရှိမယ် individual ရှိမယ် student ရှိမယ် military ရှိမယ်ဗျအဲ့ကြကျွန်တော်တို့ကတယောက်တည်းသုံးချင်တဲ့အခါကျရင်ဒီ individual နှိပ် gap plan ကိုနှိပ် confirm ကိုနှိပ်လိုက်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာ success ဆိုပြီးကျွန်တော်တို့ဒီမှာ individual account ဖြစ်သွားပြီဗျကိုကအကန့်ပြန်ပြီးတော့ change ရနေဆိုရင် back to subscription ကိုနှိပ်မယ်ပြီးရင်ဒီမှာကျွန်တော်တို့ဒီ hi-fi ကို hi-fi ကို hi-fi plus ကိုဒီမှာ family account ရှိတဲ့အဲ့အတွက်ကျွန်တော်တို့ cancel plan change လေးကိုနှိပ်လိုက်မယ် confirm plan change cancel ကိုနှိပ်လိုက်မယ်အဲ့ကြရင်ကျွန်တော်တို့ကဒီမှာ family account ဖြစ်သွားပြီအဲ့ဒါအတွက်ကျွန်တော်တို့က family buy တဲ့ခါကျရင်ဘယ်လိုလုပ်မလဲဆိုရင်ကျွန်တော်တို့ကဒီမှာ add a family member ဆိုတာရှိရဲအဲ့ဒါလေးကိုနှိပ်လိုက်မယ်အဲ့ကြရင်ပြီးွားရင်ကျွန်တော်တို့က ဒီမှာ invite family member ဆိုတာရှိရဲအဲ့ဒါလေးကိုနှိပ်မယ်အပေါင်းလေးကိုနှိပ်ပြန်ကျွန်တော်ပြန်ထွက်မယ်ပြီးရင် tembi app ထဲကိုဝင်မယ်ကျွန်တော်တို့မှာဒီ mail ကို copy ယူမယ် ယူပြီးွားရင်ကျွန်တော်က browser ထဲပြန်သွားမယ် ဒီနေရာ email လေးနေရာမှာကျွန်တော် paste ချလိုက်မယ် ပြီးွားရင် invite နှိပ်လိုက်မယ် okay အဲ့ဆိုရင်ကျွန်တော်ဒီရောက်ကို file လိုက်ပြီဗျာ file တဲ့အတွက်ကျွန်တော်တို့ကဒီ join ဖို့အတွက်ကျွန်တော်ဒီ tembi ကိုပြန်သွားမယ် ပြီးရင် inbox ကိုဝင်မယ် ကျွန်တော်ဒီမှာ refresh ဆွဲလိုက်မယ် refresh ကနှစ်ခါသုံးခါတော့ဆွဲရတယ်ဗျာ line မကောင်းရင်ပူကြရအဲ့ကြရင်ကျွန်တော်ဒီမှာရလာပြီအဲ့အတွက်ကျွန်တော်ဒီရလေးတွေဝင်လိုက်မယ်ဝင်ပြီးတော့ရင်ကျွန်တော်ဒီမှာ join family ဆိုတာရှိရအဲ့ဒါကိုဝင်မယ်
အဲ့ကြရင်ကျွန်တော်ကဒီမှာဝင်ရင်းညို့နှိပ်မယ်အဲ့ကြရင်သူကဒီမှာအကောင့်ပြန်ဖွင့်ခိုင်းတယ်ဗျာအဲ့ကြကျွန်တော်အကောင့်လေးဖွင့်လိုက်ပါ ဆိုင်းအပ်ကိုနှိပ်မယ်အဲ့ကြကျွန်တော်တို့အကောင့်ပွင့်သွားပြီအဲ့ကြရင်ကျွန်တော်ရပါပြီအဲ့ကြရင်ကျွန်တော်ကဒီမှာတက်မီးတွေကိုပြန်သွားမယ်ဒီဟာလေးကိုကလိုးစ်နှိပ်လိုက်မယ်ကလိုးစ်နှိပ်ပြီးတော့ရင်ကျွန်တော်ဒီမှာရီဖရက်ဆွဲလိုက်မယ် အဲ့ကြရင်ကျွန်တော်ကဒီမှာ verify your email ဆိုတာရှိအဲ့လေးကိုနှိပ်မယ်ကိုကကဒီတက်မီးတွေရယူထားတဲ့မေးလေးကိုကျွန်တော် verify လုပ်ဖို့လိုတယ်เนาะအဲကျွန်တော်လေး verify နှိပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်ဒီမေးကိုဆက်ဆက် ဗိုင်ဖိုင်းလုပ်ပြီးရင်ကျွန်တော်တို့တက်မီးတွေကိုပြန်သွားမယ်ကလိုးစ်ကိုနှိပ်မယ်ကျွန်တော်တို့ကဒီတန်နယ်အဖဲကိုသွားမယ်အဲ့ကြကျွန်တော်တို့မှာအလောင်းအော်နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့မှာ login ကိုဝင်လိုက်မယ် အဲ့ကြရင်ကျွန်တော်ဒီ NRUI email or username မှာကျွန်တော်ဒီ mail ကိုထည့်မယ် continue နှိပ်မယ် ပြီးရင်ကျွန်တော်တို့ password ရိုက်ထည့်မယ် ပြီးရင် login လေးကိုနှိပ်လိုက်မယ် အဲ့ဆိုရင်ကျွန်တော်တို့ login ဝင်ပြီးသွားပြီဖြစ်တယ် ခါရေးဆောင်ပါဗျာလိုင်းမကောင်းအဲ့ဆိုရင်ကျွန်တော်တို့ဒီမှာကိုကြိုက်တဲ့ဒီမှာ slot 3 or more of your favorite astro ဖြစ်တဲ့အတွက်ကျွန်တော်ကိုရေးချင်တာဟာလေးတွေကြည့်လိုက်ပါရပါတယ်ခုနေညို့နှိပ်မယ် အပြီးွားရင်ကိုယ့်ရဲ့ဒီအကောင့်ဟာတန်နေဟိုင်ဖိုင်ပလပ်ဟုတ်မဟုတ်ကိုသိကျင်နေဆိုရင်ကျွန်တော်တို့ကဒီမှာ setting လေးရှိတယ်အဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်ကျွန်တော်တို့ဒီမှာ manage account ဆိုတာရှိတယ်အဲ့ဒါကိုဝင်လိုက်မယ်ဝင်လိုက်ပြီးဆိုရင်ကျွန်တော်တို့ဒီမှာနော်ကျွန်တော်တို့ရဲ့အကောင့်ဟာဒီမှာ current subscription ကတန်နေဟိုင်ဖိုင်ပလပ်ဖြစ်နေပါပြီအဲ့ဆိုရင်ကျွန်တော်တို့ family byte တာအောင်မြင်ပါတယ်အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်အဆင်မပြေတာရှိခဲ့မယ်ဆိုရင်ကျွန်တော်ရဲ့ Facebook page တို့မဟုတ် Telegram လာရောက်မေးမြန်းလို့ရပါတယ် အားလုံးအဆင်ပြေလို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကို subscribe မဖြစ်သေးဘူးဆိုရင် subscribe လုပ်သားပေးဖို့မေတ္တာရက်ခံပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျ